မဲ့ကျော်ကစ်ချန်နေပြီးတော့ပြန်လဲကြိုးစို့လိုက်ပါတယ်ဒီခဏကျွန်တော်တို့သမင်းရမ်းမိန်စေမယ်ဒီကြက်သားငပိချက်လေးကိုကျွန်တော်ချက်ပြမှာဖြစ်ပါတယ်ကြက်သားငပိချက်လေးကအရန်ကိုသမင်းမိန်စေတဲ့ဟင်းတစ်ခွက်တော့ကြိုတင်ပြီးတတိပေးပြသည်သမင်းများများစားမဲ့လူတွေဆိုရင်တော့အကန့်အန်ကိုက်ပဲပေါ့ဗျာကျွန်တော်ကအိမ်မှာ chicken quarter အဲကြက်ပောင်ပေါ့နော်အဲ့ဒါဝယ်ထားရှိတဲ့အတွက်ကြောင့်ကျွန်တော်ဒီအားနဲ့ပဲချက်လိုက်ပါတယ်အကယ်၍အယိုးမပါတဲ့ဟာနဲ့ချက်လဲအဆင်ပြေပါတယ်ဒါကိုကြိုက်တာနဲ့ချက်လို့ရပါတယ်ပြီးရင်နနမေအပေါ်အောက်ဖို့လိုပါမယ်ခရမ်းကျင်ဒီနည်းငယ်လိုပါမယ်ခင်ဗျာနောက်တစ်ခုကတော့ကြက်သွန်ဖြူကြက်သွန်ဒီပေါ့ဒီမြန်မာဟင်းတွေသုံးစံတိုင်းကြက်သွန်ဖြူကြက်သွန်ဒီပြီးရင်ဒီထဲမှာကျွန်တော်ဆက်ဆက်ကလေးစားခြင်းတဲ့အတွက်ကြောင့်ငယူဒီစိန်ကိုထောင်းပြီးတော့ခါလေရောကြိတ်ထားတာပေါ့နော်ရောကြိတ်ပြီးတော့ကျွန်တော်ထည့်ပေးထားပါတယ်ခင်ဗျာကြက်သားငပိကြက်ဆိုတဲ့အတိုင်းကျွန်တော်ဒီထဲမှာငပိနည်းငယ်အသုံးပြုထားပါတယ်ငပိကတော့ဒါဒီထဲမှာ1 teaspoon 2 teaspoon ကိုကြိုက်တယ်လို့အသုံးပြုလို့ရပါတယ်နောက်တစ်ခုကတော့ဒီမှာငရုတ်တီးမုံကိုကျွန်တော်အသုံးပြုထားပါတယ်။ဟိုရောင်တင်မုံအစားဒီထဲမှာကျွန်တော်ကိုရီးယားလာတဲ့ဒီငရုတ်တီးမုံလေးကိုကျွန်တော်ဆန့်ပြီးတော့အသုံးပြုထားပါတယ်။ဒီကောင်လေးကအရောင်လေးတော်တော်လာတယ်။အဲဒါကြောင့်ကျွန်တော်ဒီကောင်အသုံးပြုထားတာဖြစ်ပါတယ်။အရန်တော့မဆက်ပါဘူး။ပထမဆုံးကျွန်တော်တို့နန်နမင်လေးတွေကိုအပေါ်အုပ်ဖို့အတွက်ကိုလိုချင်တဲ့ size လေးကိုလီးပေးထားပါမယ်ခင်ဗျာ။ဟုတ်ဆိုရင်ကျွန်တော်တို့ကြက်သားကိုခုတ်ပေးပါမယ်။ကြက်သားခုတ်တာကတော့ဒါကတော့ကိုအဆင်ပြေတဲ့ size လေးကိုခုတ်လို့ရပါတယ်။ကျွန်တော်ကတော့ဒီတလက်မအရွယ်လောက်လေးခုတ်ထားပြီးရေပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကြသားချက်ပြီးဝင်အနေငယ်ကျုံသွားမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်နည်းနည်းအတုံးလေးကိုတလာမဆိုင်လေးတွေလုပ်ပေးထားပါတယ်။အကယ်၍ကိုကအယိုးမပါတဲ့ဟာမျိုးလိုချင်နေဆိုရင်လည်းအယိုးမပါတဲ့ကြသားကိုဝယ်ပြီးတော့လုပ်လို့ရပါတယ်။ဒါကိုစိတ်ကြိုက်ပေါ့နော်။ပြီးရင်ကျွန်တော်ကြသားကိုငံပြာရည်လေးနည်းငယ်ထည့်ပြီးတော့ရတာလေးဝင်သွားအောင်ကျွန်တော်ခဏလေးနှက်ထားပေးပါမယ်။မင်း20လောက်နှက်ထားပေးရပါတယ်။ကျွန်တော်ကြသားနှက်ထားတဲ့အချိန်မှာကြက်သွန်ဖြူနီပြင်းငရုတ်သီးစိမ့်ကိုရောပြီးတခါလဲကြိတ်ပါမယ်။အကယ်၍ငရုတ်သီးစိမ့်ကအရန်ဆတ်မှာဆိုရဲလို့ကျွန်တော်တတ်တတ်ထည့်မယ်ဆိုရင်အတောင့်လိုက်ပဲထည့်မယ်ဆိုရင်လည်းဒါကိုတဘောပေါ့နော်ကိုအရန်ဆတ်မှာကြောက်တယ်ဆိုရင်အဆက်ကိုတတ်တတ်ကိုလိုတလောက်ထည့်ပြီးတော့ကြိတ်လို့ရပါတယ်။ဒါမှမဟုတ်ရင်လည်းငရုတ်သီးစိမ့်ကိုအပေါ်ကနေအုပ်တဲ့ပုံစံမျိုးလုပ်လဲရပါတယ်။ကျွန်တော်ကတော့ဒီမှာဆက်ဆက်ကလေးလိုချင်တဲ့အတွက်ကြောင့်ငရုတ်သီးစိမ့်ကိုတခါလဲကြက်သွန်ဖြူနီရောပြီးတော့ကျွန်တော်ကြိတ်လိုက်ပါတယ်ခင်ဗျာ။ကဲကိုကအိမ်မှာကြိတ်ဆက်မရှိဘူးဆိုရင်လည်းကျွန်တော်တို့ဒီဓာတ်နဲ့ပဲနော်လို့စင်းနေရတယ်ဒါမှမဟုတ်ရင်ရုပ်စုံချင်းရုပ်စုံလေးနဲ့ထောင်းလဲရတယ်ဒါကိုအိမ်မှာရှိတဲ့အဆင်ပြေတဲ့ပစ္စည်းနဲ့အသုံးပြုလို့ရပါလေကျွန်တော်ကတော့အလွယ်တကူပဲနည်းနည်းပြင်းနေပေါ့ဗျာအဲ့လိုမျိုးဒီကျိစက်လေးနဲ့ပဲကျွန်တော်လုပ်လိုက်ပါတယ်ပြီးသွားပြီဆိုရင်ခရမ်းကြီးလေးကိုလည်းထုံးစံတိုင်းကျွန်တော်ကျိတ်ပေးထားပါမယ်ကျိတ်တယ်ဆိုရင်လည်းကျွန်တော်လုံးဝကျိမှွှလာတဲ့အထိကျွန်တော်ကျိတ်ထားတာမဟုတ်ပါဘူးဒီလိုပဲဟို chop တဲ့ပုံစံမျိုးပေါ့နော်နော်လို့စင်းတဲ့ပုံစံမျိုးလေးကိုပဲကျွန်တော်ပြုလုပ်ထားတာဖြစ်ပါတယ်ဘူးစားချက်တော့မယ်ဆိုတော့ကျွန်တော်အိုးတဲ့ကိုစီထည့်ပါမယ်စီကတော့ကျွန်တော်တို့ဟင်းခတ်စွန်းနဲ့ပေါ့နော်နှစ်စွန်းသုံးစွန်းလောက်ထည့်ပေးရပါမယ်ခင်ဗျာစီထည့်ပြီးရတဲ့ကျွန်တော်တို့ဒီကြက်သွန်ဖြူနီနဲ့ရေဒီစင်ကိုရောချိတ်ထားတာကိုစီတက်ပေးပါမယ်စီတက်တဲ့အခါမှာကျွန်တော်တို့မီဒီယံလေးနဲ့ပဲမီဒီယံဟီလေးနဲ့ပဲစီတက်ပေးရပါမယ်အရင်ဟိုက်ဟီနဲ့ဆိုရင်ခဏလေးနဲ့တူးရောမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မီဒီယံဒါမှမဟုတ်လိုဟီပေါ့နော်လိုဟီလေးနဲ့ကျွန်တော်တို့စီတက်ပေးရပါမယ်စီတက်တဲ့အခါမှာကျွန်တော်တို့အရောင်လေးနည်းနည်းပြောင်းတဲ့အထိပေါ့နော်ကြက်သွန်အနံ့ပျောက်သွားအောင်ပေါ့နော်အဲ့လိုမျိုးချိန်တိစီတက်ပေးရပါမယ်ခင်ဗျာအလွန်ဆုံးကျွန်တော်ထင်တော့3-4မိနစ်လောက်ဆိုရင်ရပါပြီဒီဟာစီတက်တာတော့ကျွန်တော်တို့ဒီကြက်သွန်နီလေးအနည်းငယ်နွမ်းလာပြီအနံ့လေးလည်းမွေးလာပြီဆိုရင်ကျွန်တော်တို့အရေးကြီးဆုံးဒီဟင်းရဲ့အဓိကမိန်ငပိပေါ့နော်ငပိအနံ့လေးပါမလာဒီကြက်သားငပိချက်လေးကစားကောင်းအောင်ဖြစ်ပါလေကျွန်တော်ဒီထဲမှာတော့ဘယ်လိုပြောမလဲ2 teaspoon လောက်ကျွန်တော်ထည့်ထားတယ်2 teaspoon ဆိုရင်တိတ်အရန်အများကြီးလည်းမဟုတ်ဘူးပေါ့နော်အကယ်၍သူကငပိအနံ့အရန်ပြင်းပြင်းကြီးကိုတိတ်မကြိုက်ဘူးဆိုရင်တော့ကျွန်တော်တို့1 teaspoon နဲ့ပဲထည့်လို့ရပါတယ်ထည့်ပြီးသွားပြီဆိုရင်တခါလေအကုန်လုံးကိုဒီကြက်သွန်ဒီစီတက်တဲ့ထဲမှာအကုန်လုံးရောပြီးတော့တေချာလီတမဝအောင်ခြေပြီးတော့မှုေပြရပါမယ်ခင်ဗျာအဲ့ဒါရန်ရေးကြည့်ပါလေနှမဆိုရင်ငပိကအတုံးလိုက်ဖြစ်နေရင်လည်းစားရတာအဆင်မပြေပါဘူးအားလုံးခြေပြီးသွားပြီဆိုရင်ကျွန်တော်တို့ခရမ်းကျင်ကြီးကြိတ်ထားတာကိုထည့်မယ်ခရမ်းကျင်ကြီးကြိတ်ထားတာကိုထည့်ပြီးသွားရင်ကျွန်တော်ချီလီပေါ့တော့ငရုတ်တီးပေါ့နော်ငရုတ်တီးအမုံကိုကျွန်တော်ထည့်ပါမယ်အဲကဲကွာငရုတ်တီးမုံမရှိဘူးပက်ပရီကာပေါ့အယောင်တင်မုံပဲရှိရဆိုရင်လည်းအယောင်တင်မုံပဲထည့်လို့ရပါတယ်ခင်ဗျာဒါကတော့ကိုယ်အိမ်မှာအဆင်ပြေတဲ့ဟာလေးကိုပဲထည့်ပြီးလို့ရပါတယ်ဒီပက်ပရီကာဘယ်လောက်ထည့်ရမလဲလို့ဒီခရမ်းကျင်ကြီးဘယ်လောက်ထည့်ရမလဲဆိုတော့ဒါကွက်ကိုချင့်ချင်ပြီးတော့ထည့်ရမှာပေါ့နော်ကျွန်တော်ကတော့ဒီထဲမှာခရမ်းကျင်ကြီးဆိုရင်ဒါအလုံးသေးသေးတုံးထားတဲ့အတွက်ကြောင့်ကျွန်တော်15လုံးလောက်ထည့်လိုက်တယ်ပြီးတော့ပပရီကာဆိုရင်လည်းကျွန်တော်ဒီထဲမှာ2 tablespoon လောက်ထည့်လိုက်တယ်ပေါ့နော်ဒါကိုကအရောင်ပေါ်မူတည်ပြီးတော့လည်းသူ့လျှော်လေးဒါတွေကအကုန်လုံးကွက်ကိုတည်ယူလို့ရပါတယ်ကျွန်တော်တို့မှွေပြီးတော့ဒီခရမ်းကျင်ကြီးလေးကလည်းမှွေလာပြီဆိုရင်ကြက်သားထည့်ပေးရပါမယ်ခင်ဗျာကြက်သားတော့
သေချာလေးကျွန်တော်နှက်ထားပါတယ်မိနစ်20လောက်ဒီငှက်ပြားလေးနဲ့ပေါ့နော်အဲဒါကြောင့်ရတာလည်းဝင်နေပါပြီအဲဒီအတွက်ကြောင့်တခါလေထည့်ပြီးတော့အသေးချာလေးမှွေမယ်မှွေပြီးတော့ရင်ကျွန်တော်စက်သားကိုလုံးတဲ့တော်မျိုးပေါ့နော်အဲ့ဒီမှာခုနစီးတက်တာတဲ့ဟာကိုလုံးပြီးတော့ကျွန်တော်ခဏချက်ပေးပါမယ်နည်းနည်းစီလေးပြန်သွားတဲ့အထိပေါ့နော်အဲ့ဒီလိုမျိုးချက်တဲ့အခါမှာကျွန်တော်တို့မီအိုမီဒီယံလောက်ပဲထားချက်ပေးပါကျွန်တော်ချက်တဲ့ဟိုကတစ်ခါသေးကြရင်အောက်ကကတ်တတ်တဲ့ဒီလိုမျိုးဟင်းမျိုးတွေချက်တဲ့ခါကြရင်အဲဒါကြောင့်မီဒီယံဟီဒီနဲ့ပဲကျွန်တော်ချက်ပါလေချက်ပြီးသွားပြီဆိုရင်ကျွန်တော်နည်းနည်းစီးတက်တာလည်းမှွေးသွားပြီဆိုရင်ကျွန်တော်ရေထည့်ပေးပါမယ်ရေကိုတစ်ခါလည်းအများကြီးမထည့်ပေးပါနဲ့ဘာဖြစ်လို့လဲဆိုတော့ရေအရမ်းများတဲ့ခါကြရင်ဘောလုံးကြီးဖြစ်ပြီးတော့စားမကောင်းပါဘူးကျွန်တော်ဒီထဲမှာစီချံရေချံလေးပဲချက်ထားတဲ့အတွက်ကြောင့်ရေကိုအများကြီးတစ်ခါလည်းမထည့်ပါဘူးဘာဖြစ်လို့လဲဆိုတော့အရင်ရေပေါ်တော့ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ဖြစ်ပါတယ်နောက်တစ်ခုကစက်သားပေါ့နော်စက်သားရေအကယ်၍ရမ်းများတယ်ဆိုရင်လည်းရေရမ်းထွက်ပါလိမ့်မယ်အဲဒါကြောင့်ကိုယ့်ရဲ့စက်သားပုံမူတည်ပြီးတော့ချင်းချင်းပြီးထည့်ပေးရပါမယ်အဲဒီမှာအရသာအနေငယ်လိုတဲ့အတွက်ကြောင့်ကျွန်တော်စားအနေငယ်ထပ်ထည့်ပေးပါတယ်အကယ်၍ကိုယ်ကစားမထည့်ချင်ဘူးငံပြားကြီးပဲထည့်ချင်တယ်ဆိုရင်လည်းညီမငံပြားကြီးအနေငယ်ထည့်ပေးလို့ရပါတယ်ခင်ဗျာဒါကတော့ကိုယ်စိတ်ကြိုက်ကိုယ်လိုချင်တဲ့အရသာဘယ်လိုမျိုးလဲဆိုမူတည်ပြီးတော့ကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ခုဆိုရင်ကျွန်တော်တို့ရေလေးအနေငယ်ခံအောင်ဆောင်ပြီးွားရင်ကြက်သားလည်းနူးပြီဆိုရင်ကျွန်တော်တို့နရမင်ကိုအပေါ်ကအုပ်ပြီးွားရင်စားလို့ရပါပြီအခုဆိုရင်ရမ်းမွေးကြိုင်ပြီးတော့စီလေးလည်းပြန်နေပြီအနံ့လေးကလည်းရမ်းမိုက်နေပြီအကယ်၍ကိုကပို့ပြီးတော့ဆက်ဆက်လိုချင်နေဆိုရင်ငရုတ်ဒီစိမ့်ထပ်တဲလို့ရပါတယ်ကျွန်တော်ကတော့ဒီထဲမှာခုနစီးတက်တုန်းကထည့်ကြိတ်ထားတဲ့အတွက်ကြောင့်အဆက်ကအနီတော်လောက်ပဲဖြစ်နေပါပြီအခုဆိုရင်နရမင်လေးကျွန်တော်အုပ်လိုက်ပြီးအုပ်လိုက်ပြီးွားပြီဆိုရင်ရမ်းကိုမွေးကြိုင်ပြီးတော့ဟောသမီးရန်ကိုမြင်စေမယ်ဒီကြက်သားငပိကြက်လေးကစားဖို့အဆင်သင့်ဖြစ်သွားပါပြီခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တင်ငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ subscribe မလုပ်ပါသေးရင်လည်း subscribe လေးလုပ်ပြီးအားပေးကြပါအောင်လို့